Freeze-dry coffee ကလေးနဲ့ micro ground တဘာဝ coffee ဆက်ဆက်အမှုန့်လင်းမြောက်ပေါင်းစပ်ထားတဲ့ premier fusion coffee နဲ့အတူအောင်မြင်မှုကိုကိုယ်တိုင်ဖြော်ဆလိုက်ပါ premier fusion coffee အမြန်လာမှာကုန်တင်ရင်တွေကိုအခုလနိုဝင်ဘာလကုန်အထိမောင်းနှင်ခွင့်ပြုတော့မယ်လို့စောက်လွေဝန်ကြီးဌာနထံကသိရပါဗျ။ကာယောဂါကာလာတွင်ကုန်စည်စီးဆင်းမှုတွေမြန်ဆန်စေဖို့တွဲကားနဲ့ကုန်တင်ရင်တွေကိုပြီးခဲ့တဲ့အော်တိုဘာလ9ရက်နေ့ကစတင်လို့မောင်းနှင်ခွင့်ပြုခဲ့ပေမဲ့အခုလကုန်မှာမောင်းနှင်ခွင့်ပိတ်တော့မှာဖြစ်ပါတယ်။တတ်မှတ်ထားတဲ့ဖြတ်တန်းကပေးဆောင်မောင်းနှင်စေပြီးအမြန်လမ်းမှာကုန်တင်ရင်တွေမောင်းနှင်အသုံးပြုနေမှုဟာတရက်ကိုရင်စီးရေတရာကျော်လောက်ရှိတယ်လို့စောက်လွေဝန်ကြီးဌာနကထုတ်ပြန်ပါတယ်။ဒါကြောင့်အခုလကုန်ကစတင်ပြီးကုန်တင်ရင်တွေဟာရန်ကုန်မန္တလေးလမ်းဟောင်းကနေပဲမူလအတိုင်းပြန်လည်မောင်းနှင်ရတော့မှာပါ။ကုန်တင်ရင်တွေအမြန်လမ်းမှာအသုံးပြုခွင့်ရခြင်းကြောင့်အချိန်ကုန်တာ73စီကုန်ကြမှုတွေတက်တာသွားပေမဲ့မူလတွေကလမ်းဟောင်းမှာမောင်းနှင်ခဲ့ရတာကြောင့်မူလအတိုင်းပြန်ဖြစ်သွားတာလို့ကုန်တင်ရင်ပိုင်းရှင်များအသင်တွင်မူအောင်မူကပြောပါရယ်လက်ရှိမှာရင်လန်းချောင်းအသုံးပြုရေးကိစ္စထက် COVID-19 ဆစ်ဆေးမှုတွေကြောင့်ကုန်တင်ရင်မောင်းရင်နောက်လိုက်ရှားပါမှုကိုမဖြေရှင်းနိုင်သေးဘူးလို့၎င်းကပြောပါရယ်အမြန်လမ်းမှာမောင်းနေတဲ့ကုန်တင်ရင်ချို့သတ်မှတ်နေရတွေမှာမရက်နာတာအချိန်လုံးမောင်းနေမှုတွေကြောင့်အော်တိုဘလအတွင်းအစည်းရေ40ကျော်ကိုဒဏ်ကျေးပေးဆောင်စေခဲ့တယ်လို့သိရပါရယ်ကုန်တင်ရင်ကြီးတွေအမြန်လမ်းမှာဖြတ်တန်းမောင်းနေမှုကြောင့်လမ်းမအချို့ပျက်စီးတာတွေရှိတယ်လို့လည်းအခုရပိုင်းတွင်လူမှုကွန်ရက်မှာဝေဖန်မှုတွေအချို့ရှိခဲ့တာပါ